မင်္ဂလာညချမ်းလေးပါခင်ဗျာပြရလောကတရက်စီဇလန်များအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်ဇလန်လေးကတော့ဇာယီဆရာတာတီးရဲ့ပောရိသာရမော်ဝဆုတဲ့ဇလန်လေးပဲဖြစ်ပါတယ်ဒီတော့ကရန်ကုန်ထောင်ကြီးရှိသေးတယ်ဗျအဲ့ဒီမှာထောင်မူကြီးကတာတီးတို့ရွာသားဗျဥအောင်စိန်နဲ့ထောင်မူကြီးအောင်စိန်ဆိုရင်လူတိုင်းသိကြတာပေါ့ဗျာထောင်မူကြီးအောင်စိန်ဆိုတော့ရွာခရိတ်မှာတခါလာတော့ကကျုပ်မြင်မှုလိုက်တယ်ဗျအခုကျုပ်ကလာခေါ်တာလဲသူပဲဗျဦးအောင်စိန်ကြီးကိုလည်းလာခေါ်တာကျုပ်အကြောင်းကိုရွာကလူတွေပြောလို့ရှိမှာပေါ့ဗျာသူတို့ထောင်ကြီးထဲမှာတရေတကောင်တတော်ကိုတောင်းကျမ်းနေကြတယ်ဗျဒီတရေကဟိုးတုံးကလေးကရှိတာတဲ့ဦးအောင်စိန်သိတာတော့အင်္ဂလိပ်ကကလေးကဂျန်ခဲ့တဲ့တရေဆိုပဲအင်္ဂလိပ်ကကလေးကကျိုးပိတ်သက်ခံရပြီးတရေဖြစ်နေတာတယ်ဗျသူ့ကိုတဲ့တပေါင်းလာဝင်နေညတကောင်ရမှာအမေသာသုံးပေးတာချက်နဲ့ထမင်းကျွေးရတယ်တဲ့ဒါဆိုရင်ထောင်ကြီးကိုဒီတရေကစောင့်ရှောက်တဲ့ပြုထောင်ပေါပြေးတဲ့လူတွေဆိုရင်အိုးရိုးကနေကန်ချတာဆိုပဲဗျသူ့ကိုတစ်နှစ်တခါမပြတ်မကွက်ကြေးရတယ်ဗျအခုတော့တပေါင်းလာဝင်မရောက်သေးပဲတရေကတအားတောင်းချင်နေလို့တယ်ဗျအဆောင်နေခေါမိုးတွေမှာဒုံဒရိုင်းတိုင်းနဲ့ညတိုင်းပြေးလွားပြီးအဆောင်နေပေါ်မှာခုံချလို့ချားတဲ့ညဆိုရင်ထောင်သားတွေလည်းကောင်းကောင်းမအိတ်ချရဘူးလေပြို့အလုံးလဲကြောက်နေကြပြီဆိုပဲလူဆိုတာကလည်းခက်တော့ခက်တာလားဗျာထောင်ချရနေတဲ့လူဆိုးလူမိုက်ကြီးကတရေကိုတော့ကြောက်သားလားဗျသူရန်ကုန်ထောင်ကြီးကိုရောက်တဲ့ညမှာပဲမျက်ကွင်းစေးကွင်းပြီးတော့ဆောင်းကြည့်တယ်ဗျဥအောင်စီကိုယ်တိုင်လည်းကျုံနေတူလိုက်လာတာဗျဟောတကောင်ရင်တော့ရောက်တော့ဇလန်ကစားတော့တာပဲပြို့ညဘက်ကအိတ်ဆောင်ကြီးတစ်ခုကနေစားပြီးပြေးတာပြို့ကျုံနဲ့အတန်ကြားတဲ့ဘက်ကိုပြေးရတော့ဗောဗျာ။ဦးအောင်စင်းနဲ့ကျုံနဲ့လိုက်ပြေးတယ်ဗျ။အတန်ကြားတဲ့အိတ်ဆောင်ကြီးခေါင်းမှုကျုံမော်ပြီးတော့ကြည့်လိုက်တယ်။ဟာဟုတ်ပါဗျာတရေကြီးဗျ။ဟောခုံပြီပြုတ်။နောက်ထပ်အိတ်ဆောင်ကြီးတစ်ခုပေါ့ခုံကူးလိုက်ပြီဗျာ။ဟာခုံလိုက်တာများအဖို့ကို9လ8လလောက်မြောက်တက်သွားတာပြု။ဟောခေါင်းမိုးကြီးကိုပြေးပြန်ပြီပြု။ဟာနောက်ဆောင်ရဲ့ခေါင်းကိုခွန်ကူးသွားပြန်ပြီဗျာပြေးပြန်ပြီပြို့ပြေးပြန်ပြီဟုတ်တာပေါ့ဗျာအိတ်ဆောင်လေးကလူတွေဘယ်နဲ့လို့ပြီးအိတ်နိုင်မှာရောသူကမျက်ကွင်းစည်းကွင်းထားလို့သာမြင်နေရတာပေါ့ဗျာဟာခုံပြန်ပြီပြို့ဟာခုနကတော့ကိုမြင်သွားတာဗျာဟောထောင်အုပ်ကြီးပေါ်ကိုကျသွားတာဗျာဟောဟောထောင်အုပ်ကြီးပေါ်မှာမမကြီးလျှောက်သွားနေရဗျာဒီတော့မှကျုပ်လေးဒီစကြကြည့်ရတာပြို့ရက်ကတော့ခုနှစ်ပြီလောက်ရှိမယ်ဗျစပင်ကကျုံးလောက်ထိကိုအုပ်နေတာမျက်နှာကြီးကိုပါစပင်တွေကအုပ်နေတာပြို့ခါမှာတော့ပစိုးဖြူဖြူကြီးစီးကြတယ်ဟောထောင်ဘူးကကြီးတဲ့မှာငုတ်တူကြီးထိုင်နေပြီပြို့ကျုပ်ကအချို့မင်းနာကိုဥအောင်စင်ကိုပြောပြလိုက်တယ်မောင်တက်တီးဒါဆိုရင်ဘလို့လုံးမတော့ဘူးကကျုပ်လည်းမသိဘူးဗျဥအောင်စင်ရဲ့ဒီကိစ္စမနေ့ပြန်ညရောက်မှာပဲကျုံမဖဲဝါကိုမေးပေးမယ်။ဟေးဟုတ်လား။မဖဲဝါကိုမေးလို့ရသလားကွာမောင်တက်တည်းက။ရပါတယ်ဗျ။ဒါပေမဲ့ကျုပ်ကလိုအပ်တာလေးတွေတော့ဦးအောင်စိန်စီစဉ်ပေးမှဖြစ်မယ်။အာလုပ်ပေးရမှာပေါ့ကွာမောင်တက်တည်းက။ကဲပြောမောင်တက်တည်းဘာလဲလိုအပ်တော့။အမေသားနှစ်ပိတ်သာဟင်းတူအုပ်ချက်ပေးပါ။ထမင်းတစ်ခွက်ချက်တူအုပ်ချက်ရမယ်။မပြောဘဲနဲ့ထမင်းတောင်းလေးပြင်ပြီပေါ့ဗျာ။ဟာရစီရမယ်ကွာ။မင်းဘလို့လောက်လိုချင်တာတော့။မနေ့ပြန်ညနေ6နာရီရရင်ပြီးရောဗျာ။ဟာရတာပေါ့ကွာမောင်တက်တေးကဒါရန်ကုန်မြို့ကြီးပဲကွာ။အချိန်မီးဝယ်လို့ရပါတယ်။ကဲနောက်ထပ်ခေါ်ပါလို့သေးတယ်။နတ်ဝင်တယ်တယောက်ခေါ်ပေးဗျာ။ဟေးနတ်ဝင်တယ်ဟုတ်လား။နတ်ကတော့ပြောတာလား။ဟုတ်တယ်ဗျ။မဖေးဘဝင်ပါလို့ပြောဗျာ။ดาวกุญญ์จ่ํามาแม้ซีวาตัดแม้ดูเลยเปียวเปียโอ้ดีลุล่ะย่าเลยย่าเลยดีตัวตัวเนเนเล่มาบ่บุเนมองตาดิฮอดิถองญีเนี่ยถองมุกรอเนี่ยละกานี่นับเบ้มีนี่ล่ะกว่าตรุโกขอไคล่ะนับวินเนี่ยเตี่ยวไม่กล้าอู20 30รอบต้องย่าอูฮ่าเตี่ยวเว้ยเตี่ยวเว้ยเตี่ยวส่วนย่าบีเปียยังหมูมูจีสรอเลยดูราอกวนย่าล่ะบ่เปียจุตุต้อหลุไม่ช้าอูบ่9 นาทีทุราเนี่ยจุกหลูชินดาดิอาลองย่าหนีบีเปีย
nak roga dosai ni. Cukup ni ada nak rori lumba buaya. Ada apa pun, pemimpin bapa abe. Yang kuna ilang mah, yang umah luji di dah buaya. Cukup uang saya, cikal itu sih nelayan boleh. Tanya yang uji buaya, cecik bapa. Uji ada cik lo, tanya yang uji ada cik apa buaya. Tapi tanya yang mana cukup yang mesti buaya, uang saya kau lah abe. Kau mah, kau mau naik jeda ye, uang saya. Nak wen dia dosa ye, cukup ye buaya. Kau mau naik jeda ke, tapi nak tengah lah. Cuka, kerjici pesajici gunung lain syarab buaya. Ho, tuh ibu, pihak aji juga suwe. Usi maga, mienya aduk leci de. Yakin ni bau lu buaya. Cuka, tungsan dai, kufu ma tamen buat bimbi, pihon lain tuane. Biro, kusi kami yakin ni buat ma, dosa inga sepin pihon cawi, jong-jong leci ne. Cuk, mampewa ubin. Deka, macua dia buaya. Kena sana, nolka. Macam ada ibu ya, kena sah ni, nak tak? Oh, macam saya kunci dan orang jahat ibu, jual eh, tengah orang ni tu kena orang lahir je. Oh, lah ibu, di sini kan ada ramai lah ibu, tu tu ye ji pun ni ada. Cuka, macam kunci kunci macam apa ibu ya? Oh, dosa ini kunci ubi ke tua ibu, dosa ini ji ji kunci kau ibu, sebenarnya pada hari ini tak lah. Uang sini kau mau ni ye dah ga? Kalau nak, kudu lama aja lu ubi. Oh, kunci buat kongsi tua ibu. Macam apa tuh sih sampai sah ibu? Cuka lo, ni ni jamin gue mau masam ibu. Uang sini lu garo, cuci sampai ibu, an orang ni jalan bo. Macam apa? Macam apa bujai dah ibu? Dah sah lo dah ibu. Lalu ni sah tau ibu, cuka mau aje. Macam apa? Wen cuka mesti tham ya ga? Belum mah, ni dah makan buaya. Nelong ciri biu tuan dia. Aku leh, nak rotor singa. Nelong ciri biu lu biu. Hei, tadi, bahaja orang silo dong. Macam apa cukup mewi biya. Tu leh, cacing biu aru rabu biya. Silo apa macam apa? Yang aku tangji dia mah, dia ciri kong tak ada tangjian ni lu ba. Tangjar le lu dia, tang dawang si je lu dia, nanya semua ija ya bu biya. Tak perlu pide sura, dia cina lu ba. Ada. Puri darah mu orang tua deh, tenyun surai kau he. Inggris kita, Inggris itu dalam mesubi, puri darah mu tuina orang tua deh. Tapi me macam si dia macam si milo, apa yang kaya bi, cobi tak kaya lah. Macam apa biar deh, Inggris kita ku tenyun surai, puri darah mu tuin bungu, kamyaru nalar lu kau, cuka bi pihon lai debu. Di sini aku mau bi deh biar, tak mungkin saya mahal. Yunai kah sena le, siaji ugu mau sura pugu jika, kutenyun sura lunge jago, poli darah mau tuin bikir hari dia. Tamu tenyang gunji le dede ma, ludiya mnyong, nyejin tu ya. Kutenyun ga enyi kudonung cok, kerang miang ucai bi, mijin ma simbi, matayan niya rade ya. Biro mijin ubi ampu ya. Kutenyun ga nyebi mama kongli be pobi, niya rade yo. Tari alungu, kunci lupa ibu, kutenyu ya tengenye. Kusamya sudah ludi out lay lawi, lupa dah sube. Siaji ka kutenyu yang bisa buka kami, ludi kau ye lepian yuk payli ne, tau tarade ya biak. Tiro kutenyu ka bisa beli lumia rau buah biak. Siaji ka jilung ugu le mati tarade, sendi matai lala sesak tahu, lihat ada tarik lekun adeku, sendi kami karasu ya tarade biak. Kusamya ka nyejin awak matai bi, kutenyu ye kau mau kami, tinggal ya re re biak. Siaji ka karasong sopi ya, lu tadi kali tadiku, kutenyu ye hani dia pesat aku, tu teh biar re biak. Kutenyu ngale, eri tadi ku cemai bi, nyucah ya re biu. Eri lu tadi ku nyucah le deh, tamu tinjai kuni jema, cuci hongun ye tapiu re biu, tinjai ni mah kuih dikale, tapi ini dia urur rasuwe. Tiada guru cakap tiada siri, kita nada ni le caya re. Siaji ka karasulai, tarik itu cuci lain ni. Kutenyunga cemai bimbu cakap, tarik itu kong ni dah lekam. Cini ka busulai orang itu. Guru cakap ka ni bi, tiada itu thala lagi dah. Mungkin ayam apa beri biar. Kutenyungo, kusamya ayam ini caya re biar.
လူကြီးတန်းလိုလိုအတန်းကြီးတွေနဲ့သူတို့စီကိုရွေ့လာကြတာတည်းဗျ။မောင်တင်ညွတ်မကြောက်နဲ့မင်းအောင်တော့မှမလို့ဝိုင်းဖြက်စီကြတာ။မကြောက်နဲ့မောင်ဆမြဆရာကြီးပေးထားတဲ့ချိန်မှန်ကိုနဲ့စဉ်းသင်းလုပ်တာ။မင်းတငယ်ချင်းကိုချိန်မှန်ကိုရအောင်ဆွတော့လွတ်ထွက်သွားလို့ကတော့မင်းတငယ်ချင်းတွတ်ထွက်ခအောင်ယူသွားလိမ့်မယ်ဟဲ့။စစ်ချပါဆရာကြီး။ဦးဆမြကလည်းသူ့ကိုပေးထားတဲ့ချိန်မှန်ကိုနဲ့ကိုအစင်သင့်ပြင်ထားတဲ့ပြုတ်တရေချီတွေကလည်းမဲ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 နဲ့သူတို့ဘက်ကတဖြည်းဖြည်းနေလာပြီရဲ့ဗျာရှာကြီးတွေတွလောင်းကြီးတွေကြောက်လို့ဆိုပဲမျိုးလုံးကြီးတွေကနေရဲပြီးချွတ်ချွတ်မလို့ဖြစ်နေကြတယ်ပြုတ်ကဲမောင်တင်ညွန့်ရေဒါနောက်ဆုံးသားတွေပဲအတိခံခံထားပြီးတော့ဒီလိုပြောပြီးရှာကြီးဦးကုန်းမောင်ကပေါရိတာရာမော်ကြီးရဲ့နောက်ဆုံးခါရာကိုပြီးပြီးတတ်တတ်ရွတ်တော်တာလည်းပြုတ်ဒီမှာတွင်တရေတွေကအတန်းတကြီးတွေနဲ့អော်ပြီးသူတို့စီကိုတစ်ဆိုင်လို့ပြေးလာကြတော့တာလည်းဗျာဒါပေမဲ့သူတို့တွေနည်းနည်းမှကိုအကြောင်းလည်းမရှိကြတော့အနာရောက်တာနဲ့အားလုံးပြောက်ကုန်ကြရောတယ်ပြုတ်နောက်ဆုံးတရေကိုဆရာကြီးကပစက်ထည့်ပြီးတယ်ကိုတင်ညွန့်ကလည်းမြို့ချတယ်ဒီချိန်မှာပဲတင်ညွန့်ဝန်ကမြေကြီးကတိတ်ငင်းတိတ်ငင်းဖြစ်အောင်လှုပ်သွားတာလည်းပြုတ်ပြီးတော့တော်လဲတန်လို့လို့အတန်ကြီးတွေလည်းတုံးမူညီသွားတာတဲ့ခဏကြတော့ကုတေညွန့်ကိုမြုပ်ထားတဲ့မြေချင်းတွေကမြေကြီးတွေဟာပွားထလာပြီးဘေးကိုရွေ့သွားတယ်ကုတေညွန့်ကတဖြည်းဖြည်းမြေချင်းတွေကနေပေါ်ပေါ်လာတယ်ခါတော့ထီလေးပေါ်လာရောပစက်ကြီးကပိုကျေလာပြီးတော့ထောက်ထားတဲ့လူမျိုးကပြုတ်ထွက်သွားတယ်မောင်စမြဆင်းသင့်ပြန်လာဆရာကြီးဦးကုန်းမောင်ကအော်လိုက်တဲ့အချိန်မှာကုတေညွန့်ကမြေကြီးတွေကနေအပေါ်ကခုနှစ်လန်းရှစ်လန်းတော့ကိုမြောက်တက်သွားပြီးမြေကြီးဘက်ကပုတ်ခုနေပြုတ်ကြလာတယ်တပြိုင်တည်းဆိုလို့ပေါ်ရီတရာဟဲ့လို့អော်ပြီးနောက်တစ်ခါထားခုန်ပြန်တယ်ပြုတ်ဒီခါမြေကြီးပေါ်ပြန်ကြမှာကုဆံမြကအတင်းတက်ဖိပြီးခြေမန်းကွင်းနေခက်မြမြဆုတ်ပေးလိုက်တယ်ပြုတ်ဒီတော့မှကိုတင်ညွတ်ညင်သွားရောတယ်ဗျာအောင်ပြီဟဲ့အောင်ပြီဆရာကြီးဦးကုန်းမောင်ရဲ့အတန်ဝါကြီးကတောင်ငူတင်းချိုင်းထဲမှာလွှမ်းသွားတာဆိုပဲဗျကဲငါတပည့်မောင်တင်ညွတ်တရာတယောက်တထောင်တယောက်တထောင်တယောက်ဆိုသလိုမင်းကတော့ထူးထူးခြားခြားကိုပရိသတ်ရမှုကြီးအောင်သွားပြီကွတုတ်ပြီးဓာပြီးတနက်ပြီးခုံရင်ခုနှစ်နှစ်ကျော်ဟိတ်မောင်တင်ညွဲ့ကဲငါတပည့်ကြီးကြီးစွမ်းနေနဲ့အမျိုးဘာသာသာသနာကိုဆုံးရှောက်နေတဲ့အပြင်အင်္ဂလိပ်တည်းရဲ့ဂျွန်ဘွားကနေပမာနိုင်ငံကြီးကိုကယ်တင်နိုင်တဲ့ယောက်ျားကောင်ဖြစ်စီဗျာဒီချိန်မှာပဲတင်ငယ်ကွန်ကြီးတစ်ခုလုံးကကြီးကန်းတွေယာနဲ့ကြည့်ပြီးပြောတာဆိုပဲဗျာအဲ့ဒီအချိန်ကစပြီးလူစွမ်းကောင်းကြီးကိုတင်ညွန့်ဟာအင်္ဂလိပ်တွေကိုမျိုးမျိုးအနှောက်ယှက်ပေးတော့တာပဲတဲ့ဗျာအင်္ဂလိပ်စစ်တပ်ထဲကိုဝင်ပြီးအမျိုးမျိုးနှောက်ယှက်လို့အင်္ဂလိပ်ခေါ်တခါပြိတ္တိကတနက်နေ့ဝိုင်းပစ်တယ်ကြီးပြီးနေတော့မသေးဘူးဆိုပဲဗျာကြီးစံမှန်တဲ့နေရာကနင်းနင်းကြီးဆူထွက်လာပေမဲ့ကြီးကသူ့အသားကိုမဖောက်နိုင်ဘူးလေဗျာနောက်တော့အင်္ဂလိပ်စစ်သားတွေကတော်တော်ကိုလမ်းပြန့်လာကြတဲ့အထိဖြစ်တော်လာတယ်ဗျို့ကိုတိန်ညွန့်ကနောက်ဆုံးအင်္ဂလိပ်ဘုရင်ကံကိုဝင်ဖမ်းပြီးပြန်မေးဆွဲမယ်လို့တောင်စဉ်းစားတယ်တဲ့ဘုရင်ကံကိုဖမ်းထားပြီးတော့ဗမာပြည်ကနေအင်္ဂလိပ်တီကိုထွက်ခိုင်းမယ်ပေါ့ဗျာအဲ့လိုအတွေ့နဲ့ဘုရင်ကံရဲ့အိမ်တော်ကြီးတွေကိုခုံဝင်သွားတယ်ဆိုပဲဘုရင်ကံရဲ့အိမ်တော်ဝင်းမှာကစစ်တပ်ရှိတာဆိုတော့သူ့ကိုတနက်တည်းနဲ့ဝိုင်းပစ်ကြတာလေပြောတနက်ချီစံတွေကသူ့ကိုတက်တက်မှန်တယ်ဒါပေမဲ့ကိုတိန်ညွန့်ကဘာမှမဖြစ်ဘူးဒါနဲ့ကိုတိန်ညွန့်ပြန်ခုံထွက်ခဲ့ရတဲ့ဗျာအင်္ဂလိပ်တီကလည်းဒီကောင်နောက်တစ်ချိန်ဝင်လာရင်မိအောင်ဖမ်းမယ်ဆိုပြီးတော့အားလုံးအစင်သင်းပြီးဆောင်းနေကြရတယ်ဗျို့ကိုတိန်ညွန့်ကလည်းခုနှစ်ရက်လောက်ကြာပြီးရတဲ့ညဘက်မှာဘရင်ကဝင်းကိုဝင်မြန်လာပဲတဲ့ဗျပခုံးမှာလည်းကျိုးခွေတစ်ခွေပါတယ်တဲ့ဘရင်ကကြီးကိုကျိုးတို့ဖို့ပေါ့ဗျာဒါပေမဲ့အစင်သင်းဆောင်နေတဲ့အင်္ဂလိပ်စစ်သားတွေကလူ20လောက်ဝိုင်းဖိထားပြီးနေစင်းနဲ့နှာခေါင်းကိုအိုးပြီးဖမ်းတော့တတိမိပြီးတော့မိသွားတော့တာပေါ့အတိမေ့သွားပြီးတော့မိသွားတာပေါ့ကိုတင်ညွန့်လူစံကောင်းမန်းကိုအင်္ဂလိပ်တီကသိထားကြတာဆိုတော့ကြိုပြီးတော့ပြင်ဆင်ထားကြတာပေါ့ဗျာဒီမှာလည်းလက်နှစ်ဖက်ရောခြေနှစ်ဖက်ရောလက်ဘေးမှာပါတန်ကျိုးတွေချီပြီးဖမ်းထားလိုက်တာကိုတင်ညွန့်လည်းဘာမှမတတ်နိုင်တော့ဘူးလေပြောဘယင်ကိုလုံးချမှုကြံစည်တဲ့မှုနဲ့ကြိုးပိတ်သက်ဖို့စီရင်ချက်ချပြီးလက်ပေါင်းလောက်ဝင်နေမှာတက်ပြစ်လိုက်တယ်တဲ့ကျိုးစင်မော်တင်တဲ့အထိတန်ကျိုးတွေကိုမဖြုတ်ရဲလို့တန်ကျိုးတန်းလန်းကြီးနဲ့ကိုကြိုးပိတ်ရတာဆိုပဲဗျအဲ့ဒီအချိန်မှာထောင်ပိုင်ကြီးကအင်္ဂလိပ်ဆိုပေမဲ့လောကီပညာဒေါက်တာတက်တာဆိုပဲဗျာကို
ကိုတင်ညို့ကိုကျိုးပေးတဲ့ကျိုးကိုထောင်မှန်ကြီးကယူပြီးကိုတင်ညို့ကိုသူ့အမိန့်နဲ့ထောင်အိုးရိုးပေါ်မှာစောင့်ဖို့အစီအရင်လုပ်လိုက်တယ်လေဗျာဒါကြောင့်ရန်ကုန်ထောင်ကြီးရဲ့အိုးရိုးပေါ်မှာပေါ်ရီတာရမှုအောင်လာတဲ့အမဘီကိုကျွန်ဘွားကနေလွန်ကယ်တင်ခြင်းနဲ့တရက်ကိုတင်ညို့ကြီးအမြင်ဆောင်နေရတာလေဗျာသူ့ကိုတတ်တဲ့တပေါင်းလာပွဲနေညတိုင်းအမေသားရင်းနဲ့ထမင်းကျွေးတွေဆိုပဲထ
就要唐木吉乌昂生哟，干毛那些大哟，俺屋那家大伯伯。他说：“阿姑，把皮肉当年的大肉买陪我，就个买陪我过米来的呀。”嘿，大弟，杨红唐啊，我家跟皮皮多嘛，大姑，真勇啊弟，都提不阿姐提单讲给嘛我，所以比阿姑都老内的，唐爷西伯个欧游准备嘛，杨梅西，阿弟杨梅也变时间的。苗白姑，谁来俺来俺没出来，都我带得住，苗查查对了。但白来那天比苗查查，挨打不怕，得牛我靠背，得俺拿下来。哎，就我嘞，他们过来，米就偏西边，得牛我嘞，他们俺没别米，路也就也打下来。得牛嘞，就请要把米，你就路不来家打的。哈，谁家把麦不挖？就住我得牛尼姑，就路昂路不来把麦边。那陪我出大路，日日夜夜做生意，明天奶奶又要来表。那陪我问他来钱，奶奶家到了湖边，就住前后长期的湖边要多，长无几往生个，长满几天对。就叫你表表妹，让你也加嘛，婆你就变了。长那个路过，没人来追逼，古天勇出来谈那路边的，比如那陪我表来单，就我下来的，对大伯表，但只有等你的，但白龙姐姐个。古代女巫打开了酒柜，就抽油笔，然后他们几个人没收偏西边的，不然打了毛昂的，都要忘记古代女。等到了下午端来米，等着一桌米，比如对面古头光木破八嘎的哟，就他们几个，等啊，阿面尾巴的，古代女打入口八边，阿面阿面，古代女也光下帮我要把这边，阿里两个人个唐吉的窟窿，人多了八百边。就嘞，伢把满面关心关心，唐吉也偶尔往门来接着，爸妈没对着我边。给下里阿龙比多了，我往身过来，就顾又还要变宝贝嘞。唐满吉个嘞，就顾来上你比来点嘛，问你吧我边。哎，路上那的股票也我没一边，阳光唐吉背着没给下我，那陪我表嘛。唐满吉哟，唐木里哟，低价那的表，都是龙王的无所谓。那多阳光唐吉。你可以背多少吧，贝贝啊？